Akhayarအားလုံးပဲမင်္ဂလာပါဆိုတော့ OPPO ရဲ့ mirroring series ဖြစ်တဲ့ F series ရမှာ OPPO F17 ဆိုတော့အရှိတော့ဒီ OPPO ရဲ့ F series မှာ9 11 50အားလုံးက phone က model တစ်ခုတည်းနဲ့ပဲလာတယ်အခုဒီမှာတော့ F17 နဲ့ F17 Pro ဆိုပြီးနှစ်ခုကွာသွားတယ်ဆိုတော့သူဆက်နည်းနည်းလေးပို့ပြီးတော့ F17 ကနည်းနည်းလေးဈေးနည်းနည်းလေးပို့ပြီးတော့တက်တာသွားတယ်ပေါ့နော်အရင် F series ထွက်နေကြ F series ရဲ့ဈေးနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်ဆိုတော့ဒီကောင်က F17 Pro နဲ့ဆင်လိုက်မယ်ဆိုလို့ရှိရင်ဘယ်လောက်အနေထားမှာရှိလဲသူအရှိကထွက်ခဲ့ F15 နဲ့ဆိုလို့ရှိရင်ရောဘာများကွာခြားရမလဲသိကြတော့အဆုံးထိကြည့်လိုက်အောင်ဒီ F17 series ဖြစ်တဲ့17နဲ့ 17 Pro မှာတိတ်မတူတဲ့ချက်တွေအများကြီးရှိတယ်အဓိကဒီ F17 မှာကြည့်မယ်ဆိုလို့ရှိရင်သူရဲ့ design နဲ့ color လေးပေါ့ဆိုတော့အနောက်ဘက်က leather casing ဆိုတဲ့ feeling လေးရအောင်လုပ်ပေးထားတယ်ပြောရမယ်ဆိုလို့ရှိရင်ဒီ design နဲ့ color ကOPPO ရဲ့ flagship series ဖြစ်တဲ့ 5S2 Pro မှာပဲဒီ look and feel လေးရမှာဆိုတော့အဲ့ဒါကို OPPO ကအခုဒီသူ့ရဲ့ F17 မှာထည့်ပေးထားတယ်ဒါလေးကတော်တော်လေးကိုကြည့်ရအရင်ကအဆင်ပြေတယ်နောက်တစ်ခုပြောရမယ်ဆိုသူ့ရဲ့ဒီဘေးပေါင်တွေကပေါ့နော်ကျွန်တော်တို့ Samsung ရဲ့ Galaxy Note 3ကိုသုံးခဲ့ဘူးတွေအထူးသဖြင့်ဂိုးကလာကိုသုံးခဲ့ဘူးတွေဆိုလို့ရှိရင်ပို့ပြီးတော့အမှတ်ရမိလိမ့်မယ်ဒီဘေးပေါင်လေးကတော်တော်ပပလွှတ်လွှတ်နဲ့ကန်ကအရန်အဆင်ပြေတယ်ကြစ်ကြစ်လေးလေးလည်းရှိတယ်ဒါအပြင်မှာဘယ်လောက်တိအောင်လဲဆိုတော့ဒီလိုမျိုးထောင်ထားလို့ရလောက်အောင်သူ့ရဲ့ design လေးကတော်တော်လေးမိုက်တယ်ဒီ design မှာနည်းနည်းလေးအဆင်မပြေရလေးဆိုတော့ဒီ OPPO စာတန်းကိုရွှေအောင်ကွတ်ထားတာလေးရွှေအောင်ကွတ်ထားတာလေးဒါလေးတော့နည်းနည်းလေးကြည့်ရသိပြီးတော့လှောက်လို့တော့ခံစားရတယ်ကျွန်တော် overall တော့မိုက်တယ်ဒီ camera placement တွေရောနောက်ပြီးတော့ဒီဘေးပေါင်တွေကိုရွှေအောင်လေးကွတ်ပေးထားတာတွေရောနောက်ပြီးတော့အထူးသဖြင့်သူ့ရဲ့ဒီ orange color ပေါ့နော်အရင် fashion ကြရလို့ခံစားရတယ်အထူးသဖြင့် main ကလေးနေဆိုရင်ထားပါတော့အခြားသောဒီလိုမျိုး color ရှိတဲ့နည်းနည်း pop ဖြစ်တဲ့ color ရှိတဲ့ accessory တွေနဲ့တွဲသုံးမယ်ဆိုရင်ကြည့်ရအရင်ကိုလှတယ်display အနေနဲ့ဒီ OPPO F17 မှာ 6.44 inch ရဲ့ OLED display ကိုသုံးပေးထားတယ်60 Hz refresh rate နဲ့ပါသူကဒီ OLED display ကတော်တော်လေးကိုမှ quality ကောင်းတဲ့ထဲမှာပါတယ် PPI 408 PPI အထိရှိတယ်ဆို pixel density ကလည်းမိုက်တယ်နောက်ပြီးတော့ brightness တွေပါရတယ်တော်တော်လေးကိုမှအဆင်ပြေတော်တော်လေးကိုသူ့ရဲ့ဒီ brightness ကအရင်လင်းတဲ့ထဲမှာပါတယ်ဆိုတော့နေရာအောက်တွေပိုင်းမှာကောသွားတဲ့အခါမှာမမြင်ရတာမျိုးဘာမျိုးတိတ်ပြီးတော့မရှိဘူးတိတ်ပြီးတော့ခက်ခဲမရှိဘူး easy ကြည့်လို့ရတယ်ညဘက်ဒီဆိုလို့ရှိရင်တော့ brightness လေးကိုနည်းနည်းလေး short ပြီးတော့ဒီဆိုတော့နော် reading mode DC dimming လေးဖွင့်ပြီးတော့သုံးတာကတော့မျက်လုံးအတွက်ပို့ပြီးတော့အဆင်ပြေလိမ့်မယ်လို့ထင်တယ်ဒါပေမဲ့ဒီ display ကိုကိုယ့်ရဲ့ setting ထဲမှာသွားပြီးတော့ကိုယ့်ရဲ့မျက်လုံးနဲ့ကိုက်မဲ့ဟာပေါ့နော်ကူးဖြစ်တာနည်းနည်း warm ဖြစ်တာအဲ့ဒါလေးလည်းပြောင်းပြီးတော့သုံးလို့ရတယ် OLED display ဖြစ်တဲ့အတွက်သူ့မှာ optical and display fingerprint ပါတယ်သူကဒီ in display fingerprint ကလည်းတော်တော်လေးတော့သွတ်ပြီးတော့ accurate ဖြစ်တဲ့ထဲမှာပါပါတယ်ဆိုတော့ mirror တစ်လုံးအနေနဲ့ပေါ့နော်ဆိုတော့ viewing experience ကပြောရမယ်ဆိုလို့ရှိရင် media consumption တွေပြော content တွေပါကြည့်ရတဲ့အခါမှာတော်တော်လေး bright ဖြစ်တဲ့ color တွေပေးတယ်OLED ဖြစ်တဲ့အတွက် dark mode တွေပါမှာလည်းကြည့်ရအရင်အဆင်ပြေတယ် dark color လေးတွေကအရင်ဟိုမှာ nifty ဖြစ်တယ် performance နဲ့သူ့မှာသုံးပေးရတဲ့ SoC က Qualcomm Snapdragon 662ပါ11 nanometer processor နဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီ662ကကျွန်တော်တို့ဖုန်းတော်တော်များများမှာပေါ့နော်အထူးသဖြင့်ဒီ mirror entry ဖုန်းတော်တော်များများကျွန်တော်မြင်ခဲ့ရတဲ့ Snapdragon 665ထက်စားလို့ရှိရင်ဒီ benchmark တွေမှာနည်းနည်းလေးပဲပို့ပြီးတော့တာတယ်။ပွင့်နေပြောရင်ဒီကောင်က gaming အတွက်တော့အရင်ကြီးအဆင်မပြေဘူး။ game ကိုအရင် hardcore ကစားတတ်တဲ့ graphics ဆိုလည်းနည်းနည်းမြင့်မှအဆင်ပြေမယ်ဆိုတဲ့သူတွေအတွက်ကတော့ဒီကောင်ကအဆင်မပြေနိုင်ဘူး။ daily usage မှာတော့ snappy ဖြစ်ပါတယ်။ daily usage social media တွေသုံးမယ်ကျွန်တော် app တွေဒီကောင် RAM 6GB ပါတယ်။ဆိုတော့multitasking ဘိုင်းမှာလည်းတော်တော်လေးတော့နိုင်နေတယ်။အဆင်မပြေတာကတော့ဒီ GPU ပေါ့နော် GPU performance ကတော့နည်းနည်းလေးတော့လိုအပ်နေရရှိရယ် PUBG ကိုကစားမယ်ဆိုလို့ရှိရင် balance graphics ကိုမှ medium frame rate နဲ့ပဲဆောက်လို့ရမယ်အမြင့်ဆုံးအဲ့လောက်ပဲရမယ်ဆိုတော့ game ကို PUBG ကိုဘာလို့မျိုးအရင် hot core ဆော့တတ်တဲ့သူတွေအတွက်တော့ဒီကောင် gaming performance မှာအဲ့လောက်ကြီးအဆင်မပြေနိုင်ဘူး quad camera setup မှာ60 megapixel main camera f2.2 နဲ့ပြီး8 megapixel ultra wide ပြီးတော့2 megapixel monochrome နှလုံးထည့်ပေးထားတယ်ဆိုတော့ဒီနေရာမှာဒီ
camera တော့အဲ့တခုအားမရဘူးဘာလို့ဆိုတော့ဒီ60 megapixel ဖြစ်တဲ့အတွက်ဒီ device တွေမှာနည်းနည်းလေးလိုတာလေးတော့ရှိလိမ့်မယ်အရှိက F15 မှာတော့48 megapixel သုံးလာပြီးတော့ F17 မှာဘာကြောင့်60ပဲသုံးမိတာဒါတွေကနည်းနည်းလေးတော့စဉ်းစားခက်တယ်သူ့ရဲ့ပုံနဲ့ဒီ daylight မှာတော့တော်တော်လေးကိုအဆင်ပြေတယ်တခုပဲဒီ lighting condition တွေမတူတဲ့အခါမှာပေါ့နော်တခုချို့နည်းနည်းတိမ်ထူတဲ့နေချိန်တို့တိမ်ကင်းစင်တဲ့ချိန်တို့ပေါ့နော်ရိုက်တဲ့lighting condition မှာထွက်လာတဲ့ပုံလေးကတပုံနဲ့တပုံဒီ color ဘိုင်းလေးကနည်းနည်းလေးတိတ်ပြီးတော့မတူပြောမယ်ဆိုလို့ရှိရင်ဒီအဲ့လို condition တွေမှာဆိုလို့ရှိရင်သူရဲ့ color accuracy ကိုနည်းနည်းလေး struggle လုပ်ရတွေ့ရပြီးတော့ဒီ ultra wide ကပြောမှဆိုလို့ရှိရင်မဆိုးပါဘူးသင်ပြတယ်ကျွန်တော် Facebook ဘာညာအောင်မှာတင်ဖို့ရိုက်ဖို့လောက်ဆိုလို့ရှိရင်တော့အဲ့လိုဖြစ်ပါတယ်ဆိုတော့ night mode မှာကြတော့ noise day တွေတော်တော်လေးဟိုမှာသူထိန်းတဲ့နေရာမှာနည်းနည်း struggle ဖြစ်တယ်တိတ်ပြီးတော့ဒီ noise တွေပါတော့တိတ်မရှင်းပေးနိုင်ဘူး noise တွေပါမြင်ရတယ်ပြီးတော့ဒီ portrait မှာဆိုလို့ရှိရင်ဒီသူ့ရဲ့ bokeh effect လေးကတော်တော်လေးတော့ကြည့်ရတော့အဆင်ပြေတယ်ဆိုမှ HD detection တွေဘိုင်းတွေမှာလိုတယ်ဒါ mid range phone တွေမှာဖြစ်ဖြစ်တာရှိရဲ့ပြဿနာပေါ့နော်2 megapixel monochrome နဲ့အတူဒီ fader lens fader လေးရ color လေးရတော်တော်လေးတော့စုံတယ်ဆိုတော့ဒီ color fader လေးကိုသုံးရတာကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဆိုတော့ night mode ပြောမယ်ဆိုလို့ရှိရင် night mode ကအရင်ကောင်းတဲ့ထဲမှာမပါဘူး noise နည်းနည်းများတယ်ultra wide နဲ့ night mode လည်းထုံးနေလောက်အောင်ပဲဆိုတော့အရှိဘက်ကတော့ဒီ selfie camera လေးတော့မဆိုးဘူးbeauty effect လေးအရင် over stretch ဖြစ်မနေပဲနဲ့ကြည့်ရတာတကယ်ကိုအဆင်ပြေတယ်ဆိုတော့ selfie ဘာညာကြိုက်တဲ့သူဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဆိုတော့ video ရိုက်မယ်ဆိုလို့ရှိရင်တော့10ဒီကို30 fps နဲ့ပဲအမြင့်ဆုံးရိုက်လို့ရမယ်ဒါ lens shot လည်းဖြစ်နိုင်တယ်ဒါမှမဟုတ်သူမှသုံးထားတဲ့ chipset ကြောင့်လည်းဖြစ်နိုင်တယ်ဒါတခုတော့တိတ်ပြီးတော့သဘောကျတယ်မရှိဘူးဆိုတော့ camera ကိုခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ mid range phone drone ဆိုတော့တော်တော်လေးကို standard ဖြစ်တယ်လို့ပြောလို့ရတယ်အခြားသောသူဈေးဝန်းကျင်က camera ရင်းနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်ပေါ့နော် battery အနေနဲ့ဒီကောက်မှာ 4000 mAh ရှိတဲ့ battery ကိုသုံးပေးထားတယ်30 watt fast charger နဲ့ပါ AMOLED လည်းဖြစ်တဲ့အတွက် battery ဘိုင်းမှာတော့တော်တော်လေး power efficient ဖြစ်တယ်သုံးမယ်ဆိုလို့ရှိရင်တနေ့တော့ AC ဖြတ်သန်းလို့ရတယ်အားပြန်သွင်းမယ်ဆိုလို့ရှိရင်လည်းဒီ30 watt charger နဲ့ပြန်သွင်းမယ်ဆိုလို့ရှိရင်တနားရီစွန်းစွန်းလောက်ပဲကြာပါတယ် audio ကတော့ mono speaker ဖြစ်တဲ့အတွက် medium consuming မှာအရင်ရောအားရကြမကောင်းဘူးအရင်လည်းမကျဲဘူးဆိုတော့ရုပ်ရှင်တွေဘာတွေကြည့်မယ်ဆိုရင်ဖြစ်နိုင်တော့ငကြက်လေးသုံးတာပို့ပြီးတော့အဆင်ပြေလိမ့်မယ်ဆိုတော့ဒီ OPPO F17 ကိုနောက်ဆုံးoverall ခြုံပြီးပြောမယ်ဆိုလို့ရှိရင်သူ့ရဲ့ကောင်းတဲ့အချက်ကသူ့ရဲ့ဒီ sleek ဖြစ်တယ်နောက်ပြီးတော့ fashionable ဖြစ်တဲ့ design လေးရယ်နောက်ပြီးတော့သူ့ရဲ့ 6.44 inch AMOLED display လေးရယ်ပေါ့နော်ဒါလေးကသူ့ရဲ့ကောင်းတဲ့အချက်လေးမကောင်းတဲ့အချက်ပြောမယ်ဆိုလို့ရှိရင် camera အရင်ကို average ဖြစ်နေတယ်သူ့ရဲ့ဈေးတန်းတူတဲ့ဖုန်းတွေနဲ့ရှင်လိုက်မယ်ဆိုရင်တော့မှသူ့ရဲ့ camera 60 megapixel ဖြစ်နေတာတော့ပေါ့နော်ဒီဈေးမှာဆိုလို့ရှိရင်အနည်းဆုံးကျွန်တော်48သို့မဟုတ်တချို့ဖုန်းတွေဆို60/40ရတယ်သူ့မှာ60ပဲပါတယ်အဲ့တခုစင်မပြေဘူးနောက်ပြီးတော့ဒီ chipset ပေါ့နော် SoC က game heavy ကစားခြင်းတဲ့သူတွေအတွက်ဆိုဘလို့မှအဆင်မပြေနိုင်ဘူးတာမန် daily usage တာမန် social media သုံးတာ Facebook သုံး YouTube သုံးတာလောက်ပဲအဆင်ပြေတယ်ဒါကတော့ OPPO ရဲ့ F series ရဲ့နောက်ဆုံးထွက်လာတဲ့ OPPO F17 ပဲဖြစ်ပါတယ်ကဲအဆုံးထိကြည့်ပြီးတော့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ချလို့မို့ပါအားလုံးပဲ